เออเปลี่ยนจิมั้ยอะกูษาเตียนมาบาละซะยินซาเมนนา22เนี่ยกะคะเนเนคัดมั้ยဆိုတဲ့ဥစ္စာလေးပေါ့เนาะအပြန်ပြောပြမယ်ဖြစ်လားဆောနော်တို့ဟာ0.5 0.5 อ่าดีกว่าป่ะก็0.5เป็นโอเคไปแล้วเนาะถ้าพี่ว่าไปဆိုရင်မကြီးဒီစာသည်ဟုတ်မြန်ကြီးတိုင်းနှုန်းတော်မှာဟုတ်တယ်တိုင်းနှုန်းတော်မှာပြောတော့ကြောက်တက်ခုံတော့မယ်တက်ခုံဒီတက်ခုံနဲ့မှာဘယ်လိုခုံလဲဆိုတော့ဆက်ကြည့်မှာ1ချက်9ရက်နေပြီးတော့1ချက်2ချက်3ချက်4ချက်5ချက် 6ချက်ပြောခုနှစ်ချက်ဟုတ်လားပြင်ခုံတစ်ချက်နှစ်ချက်ဟာ10ရက်နှစ်ချက်3ချက်ဟာထားလိုက်တော့3ချက်4ချက်5ချက်6ချက်9ချက်เนาะတက်ခုံလိုက်သူ့မှာရှင်းသမျှတက်တွေခုံခေါ်လိုက်ပြီးရင်တက်ချမယ်လက်တက်ပဲချပြီတစ်ချက်နှစ်ချက် 3ချက်4ချက်5ချက်ပြန်ဆွဲမယ်တဏီရဲချလာလားဗျတက်ခုံနေနေရာမှာပြန်တစ်ချက်ပြန်တစ်ချက်ဟာလားတက်ခုံနေနေရာပြန်လိုအပ်တဲ့နေရာပြန်ဆက်မယ် เออดิรู้หนีว้าไปส่วนโลดะเนี่ยเปลี่ยนเสร็จมั้ยบลูเสร็จมั้ยส่วนอีมา9นาทีมา9เสร็จหอบพี่10นาทีนาทีงาเสร็จมั่นเลย12นาที17นาที9เสร็จเออหลุมาได้เนี่ยจะมาเปลี่ยนแท้ไปได้ติล่ะเป็น12นาทีกว่า01นาที20เป็น02เสร็จ02 ไอ้เนี่ยตัดกูเปลี่ยนสลับตัดไปแล้วตัดกูอัญชิมาเนาะมาลงไม่เอาเอ้ยทีเนี้ยมาว้าไปสุดนี่ไอ้นี่โหลมาว้าไปสุดสลับไปได้ดูล่ะเป insert เทวน insert เนี่ยเตเวเตเวเนี่ยคอมแบตตัดดูเตเวทีเนี้ยตัดอยู่เนี่ยเปลี่ยนไปไล่เลยโอเคเอาป่ะล่ะโอเคปีบัวเนี่ยเสร็จจิตัวนึงกูสลับไปได้บาบ้องเลยเดียวเนี่ยมัสเสร็จป้องแท้ไล่ไปเนาะตัวเลอะไรมั้ยสลับไปได้บาเลย ဘာပဲလဲမဆက်သူ့လဲအဲ့ဒါမဲ့ဆက်လက်ပြီးတယ်ဗါလဲမဆက်ဟုတ်လားဟိုမဆက်လေးဒီလိုတက်ပြရအောင်နော်ဆက်လက်ပြီးတယ်မဆက်ဒါလွယ်မယ်သိလားဒီပုံစံလေးကမဆက်ပင်မဆက်ပင်ဗါလဲမဆက်ဟုတ်ပြီမဆက်ပြီးွားပြီဆိုဒီနေရာလဲအဲ့ဒါမဲ့ဘာလို့လဲရလဲမဆက်သိလားပြီးွားပြီဆိုဒီတစ်ခုကိုဘာလို့လဲလဲဆက်လက်ပြီးမယ်ဆက်လက်ပြီးပြီးတော့ဘာထားလဲဆန္ဒဟုတ်လား ဒီနေရာမှာဆန္ဒထားလိုက်တယ်တို့လားဆန္ဒထားရင်ဒီကောင်ဆန္ဒကြောက်သွားတယ်ဒီကောင်ဆန္ဒမလို့ရှင်ဘာပဲထားလိုက်မယ်ဆန္ဒ plus ပဲထားပြီးမယ်เนาะကျွန်တော်ဆန္ဒကြောက်သွားတယ်တို့လားကြောက်သွားလို့ရှင်ဒီကောင်ဒီသေးပဲဒီဒီဘက်တည်းမဟုတ်တာတို့ရဲပြတော့ကြောက်သူတို့ဆက်လက်ပေးမယ်ပြီးရတယ် right click နဲ့ right click နဲ့ပြတော့ insert ထဲဝင်insert ထဲမှာသူကပြောပြတယ် right ရှိတယ် insert column ယူမှာလားတဲ့ column ယူမှာလား row ယူမှာလားဆို row ယူမှာ row ကအောက်မှာဘယ်နှခုရှိတယ် MOI ရယ် TUE ရယ် WED ရယ် TAU ရယ် FIR တောက်ကြရဟဲ့လား တနင်္ဂနွေအင်္ဂါဘယ်နှခုကြာပြီးတောက်ကြဘယ်နှခုလဲ 1ခု 2ခု 3ခု 4ခု 5ခု ဟဲ့လား 5ခု ယူရတဲ့အကြောင်းဓမ္မကျမ်း insert ထဲမှာလေ insert avert ဆိုရင်ပြောသွားမလဲ avert ဆိုရင်အပေါ်သွားမယ် below ဆိုပြောရအောင်မလဲ အောက်ကိုကြောက်မယ် below နဲ့ဆင်းမယ် တကွာဆင်းကြပါလားဟဲ့လား ပြန်နောက်တစ်ခွပြန်ဒီနောက်ခွကိုဆက်လက်ပြီးနောက်တစ်ခွဆက်ယူ background နဲ့ insert ထဲရပါလေ insert row below နောက်တစ်ခွ၄ခွ၄ခွရပါတယ်ထလားနောက်နောက်နှစ်ခွပဲလိုရဆိုဒီနှစ်ခွပဲလိုရကြအောင်ဒီကောင်ဆက်လက်ပြီးပြန်ပါလေ background နဲ့ insert ထဲရ insert below ဒါဆိုငါးခွရှိပါဟဲ့လားဒီငါးခွပထမခွမှာပါတဲ့လေ mo1မောဘယ်လိုပုံစံသွားလိုက်သလား ပြန်ပါလို့လေဒီကောင်ဒီနှစ်ခွက်ယူသွားတဲ့ကြောင့်ဒီနှစ်ခွက်ကိုပါလို့လေဆက်လက်ပေးလိုက်မယ်၄ရောက်နေရပါလေမတ်ဆက်အဲ့မှာပါထည့်လေ and a
and eight value law that and eight value law ဟုတ်လားပြင်ဒီအောက်မှာကျန်သူရဲ့အောက်မှာအနာရှက်စင်လာအဲ့ဒီအောက်မှာဗားတဲ့လေ du dut o r a n authority တွေ့လားလောက်ချပါတွေ့လားပြင်နောက်တစ်ခွက်နောက်တစ်ခွက်ကကျတော့သူကကျတော့ဗားတဲ့လေ4 4ဟုတ်ကဲ့မှန်တယ်ပြင်ဒီတည်းလေဒီမှာနှစ်ခွက်ယူပါရနော်ဒီတစ်ခွက်မှာကျတော့သူက result ဟုတ်လားဒီတစ်ခွက်မှာ12နာရီခွဲရနေပြီတော့တနာရီ20တဲ့ဟုတ်တယ်နော်ပြင်မှာပါတယ်လေ r e c o u r c result အဲ့လိုပဲသွားတယ်ပြင်အနာစင် c e n d r စန္နာဒါပူလွယ်တယ်သိလားဒီနေရာမှာကျတော့ဘယ်လောက်လဲ433ဟုတ်လားပြင်ဒီနေရာမှာကျတော့ဘယ်နှခွက်ပေါင်းတာလဲနှစ်ခွက်လုံးပေါင်းတာတယ်ဟုတ်လားနှစ်ခွက်လုံးပေါင်းတာတဲ့ကြောင့်သူတို့နှစ်ခွက်လုံးပါလို့လဲဆလတ်ပေးတယ်ပြင်ပါဆက်လဲ4,100မဆဲဆိုပြီးမှဒီမှာစဉ်းစားကြည့်ရင်သူကကျတော့အလယ်မှာပါလို့တာလဲမြင်းချောင်းလေးတစ်ချောင်းခံတာလဲအဲမြင်းချောင်းလေးခံကြည့်မှာကျ separate cell ဆိုတာရှိတယ်တွေ့လား separate cell ကိုတစ်ချက်နေလိုက် column လို့မလို့ခြင်း row လို့ခြင်းတော့ကျ column မှာပါတာလဲ1 row ပါတာလဲ2သူကဟိုအပေါ်တစ်ခုအောက်တစ်ခုလို့ခြင်းတာလေအပေါ်တစ်ခုအောက်တစ်ခုလို့ခြင်းတော့ကျ row ကို2ထားတယ် column ပါပဲထားလဲ1ပဲထားတယ်တွေ့လားဒီမှာပါတာလဲ okay နေတိုင်းဒီမှာတစ်ခုဖြစ်တာဒီအပေါ်မှာပါနေလေ4 1 5 4 1ဟာလားအောက်မှာကာစာပြန်ချပါနေလေ authority u t o r i a n authority တွေ့လားလောက်ရတဲ့ပုံစံဒီကောင်လည်းအတိုင်းပဲ select ပြလိုက်မယ် in t a t a u 2ဒါပူလွယ်တယ်သိလားစွမ်းစောင်းစွာเนาะနည်းနည်းခတ်မယ်သိလားเนาะပြီးရင် n a value lock ပြီးနောက်တစ်ခု n a value lockနော် right arrow နဲ့သွားလိုက်ရတယ်နော်ပြင်ပါလေ432အေးဒီနေရာမှာကျတော့ဘယ်နှခွက်လိုချင်တာလဲနှစ်ခွက်လိုချင်တာဟုတ်လား row ပဲနော် select ပေးလိုက်တယ်ဟုတ်လားဒီကောင် select ပေးတယ်ပြင်ပါလေ separate cell ကာစာပဲချထားလိုက်တော့ name ပေးလို့မရအောင်လေဟုတ်တယ်မလားကာစာပဲချထားလိုက် separate cell column လိုချင် column လိုချင်တော့ကျတော့ဘယ်လောက်ထားလဲ1 column တစ်ခုပဲဆိုတော့1 row ဒီဘယ်နှခုလဲနှစ်ခုပြင် okay ပေးလိုက်ဒီမှာဘယ်နှချောင်းဖြစ်သွားလဲနှစ်ချောင်းဖြစ်သွားတယ်အပေါ်မှာပါနေလေအပေါ်မှာ41နဲ့ -81 နဲ့ဟုတ်လားအောက်မှာပါနေလေ TU authority ရောက်သွားပြီဒီတစ်ခုကို copy ကူးလိုက် select ပေးမယ်တစ်ခုရိုက်တယ်တစ်ခုရိုက်ရင်အကုန်ရပြီတွေ့လား select ပေးမယ် control C ဒီမှာ cursor ချပါနေလေ control V okay ဒီမှာကျတော့ပါနေလေဒီမှာကျတော့နှစ်ခွက်ကိုဘာလို့ထားလဲဆိုတော့ခဏလေးဒီကောင်ကျတော့တစ်ခွက်ထဲဒီမှာကျဒီနှစ်ခွက်ကိုဘာလို့ထားလဲပေါင်းထားတယ်မဆဲပြီးွားပြီတကယ်ကြာပြီအင်္ဂါပြီးွားပြီဟုတ်လားသင်ဗုဒ္ဓဘူးဟုတ်တယ်မလားဒါပူလွယ်တယ်နော် value ed ဟဲ့လားနော် value ed ပြီးတာနဲ့ဗာလဲ n a value law ဟုတ်လား n a value law နော်ပြီးရင်434ဒီကောင်ကဗာလဲ433ဟုတ်လားအဲ433ပြီးဒီကောင်လည်းအတိုင်းပဲကော4 1 4 1 authority ဆိုဒီတစ်ခုကို select ပေးကြည့်လိုက် control c ဒီမှာကာစာချ control v ဟာအဆင်မပြေဘူးเนาะအဆင် control c control v ကူလို့မရဘူး control z နဲ့ပြန်ဆုပ်ကြည့်ဒီကောင်ကူးခြင်းနဲ့ဆိုရင်ဘာနဲ့ကူရမလဲဆိုရင် select ပေးကြည့်မယ်ဖုန်းထဲက format painter control shift c ကာစာချcontrol shift v မဟုတ်ပါဘူးဒီကောင်တော့မရဘူးဟာ format ဒီနေရာမှာလည်းအတိုင်းပဲပြန်လုပ်ပေးလိုက်သိလားဘာလဲဆိုရင် cursor ချ400နဲ့ separate column row column ကို1 row ဘယ်လောက်လဲ2ပြင် okay ပေးလိုက်နှစ်ချောင်းဖြစ်သွားပြီသိလားဒီ authority ကကျတော့ select ပေးလိုက် control c ရောက်မှာ cursor ချ control v control c control v လေးရတော့တက်အောင်လုပ်မှရမယ်เนาะ dating နဲ့ -4 နဲ့ okay ဒီညမှာကျအတိုင်းပဲဒီညမှာကျတော့ဗာလဲဆိုတော့ဒီညမှာကျတော့ဒီတစ်ခုကိုလွတ်ထားတယ်ဖြင့်ဒီညမှာဗာထည့်လေ law လို့ထည့်တယ်ဟုတ်လား and a value law ဟုတ်လားဒီမှာကျတော့ဗာထည့်လေ435ဟဲ့အဲ့လိုပုံစံသွားလို့ရတယ်လားဒီကောင်ကျတော့ဗာထည့်လေ tau2 ဟုတ်လားဖြင့်ဒီညမှာဗာထည့်လေ413right arrow 8 net right arrow 88 right arrow အဲ့ဒီနေရာလဲနှစ်ချက်ပဲ separate cell ပြင်ပါလဲ column 1 row 2ပြင် okay ပြလိုက်
ဒါပဲနှစ်ချက်ဒီမှာပြတဲ့လေဥပမာ၄တင်းနဲ့တ၄တင်းနဲ့ဟလားမိုင်းနဲ့၄တင်းနဲ့အောက်မှာကြတော့ authority authority ကတော့ကြိုက်တဲ့ authority ကူးထည့်လာရတာဒီလိုပဲနော် control c ဒီမှာပြတဲ့လေ control v ဟဲ့ဒီမှာကြတော့ပြတဲ့လေ n a value log n a value log ဟုတ်တယ်နော်ဒီမှာကြတော့ပြတဲ့လေ၄ဟာအဲဒီမှာကြတော့သူကနှစ်ခုဟာမတူဒီနှစ်ခုကြတော့သူကမလုပ်ထားရလေဟဲ့ဒီနှစ်ခုမဟုတ်ဘူးနှစ်နေပါဦးအဲဟုတ်တာဗောဟုတ်တာဗောဟုတ်တာဗောဒီမှာလွဲပြီလွဲပြီဆိုတော့ဒီမှာလွဲတာဒီနှစ်ခုဆက်လက်ပြရမှာဒီနှစ်ခုမဟုတ်ဒီနှစ်ခုသလုံးဆက်လက်ပြရမှာမလွဲတာပဲဒီနှစ်ခုဆက်လက်ပြီးမတ်ဆဲလို့ပြရမှာတလားသူမတ်ဆဲပေါင်းထည့်ပြရမှာဟုတ်နော်အဲ့နှစ်ခုအဲ့လိုပြရမှာအဲ့နှစ်ခုအဲ့လိုပြီးမှသူကဟိုဘက်မှာတွားပြီးတော့မှန်မှာဒီမှာနှစ်ကွက်ချိန်မှာဒီကောင်လက်ကောင်ကလက်နေ separate ဆဲနှံထားပြရမှာအဲဒီလိုဖြစ်ရမှာဒီမှာဒီနေရာမှာလောမထအောင်ဒီနေရာမှာဖွက်လက်လွတ်နေအောင်ဒီနေရာမှာဖွက်လက်လွတ်မယ်ဒီမှာလည်းဖွက်လက်လွတ်မယ်ပြရတဲ့ဒီအောင်ဆက်လက်ပြီး separate cell separate cell မှာဘာထားမလဲဆိုရင် call တော့ column ဘယ်နှခုလဲနှစ်ခုထားမို့ column နှစ်ခု row တစ်ခု okay အဲဒီမှာမှ၄တုံညာ law and a value log ဒီမှာမှဘယ်လောက်လဲ435အဲအဲ့လိုဖြစ်ရမှာပြင်ဒီမှာလဲ log ထားမှာဘူးဒီမှာဖြစ်ရမှာဒီနှစ်ခုတည်းကဆက်ရမှာအဲဒီကောင်လေးကမတ်ဆဲဒီကောင်ကဟာဆက်လက်ပြီးအဲဒီကောင်ဆက်လက်ပြီးမတ်ဆဲဒီကိုဖြစ်ရမှာအဲ့ပြီးမှဒီကောင်ကိုလော့ဒီတစ်ခုကိုအလော့ထားဒီတစ်ခုနှစ်ခုဖြစ်ရမှာဒီနှစ်ခုကျတော့ column price အဲဒီမှာထည့်ရမှာအဲ့မှာ n a w log เนาะပြင်ဒီမှာပါလေလေ433အဲအဲ့လိုဖြစ်ရမှာအဲ့မှာသူကအပေါ်ညီွားပြီဘဏ္ဍကွက်ဖြစ်မယ်ဒီမှာနှစ်ကွက်ဖြစ်မယ်ဒီမှာတစ်ကွက်ထဲကနှစ်ကွက်ဖြစ်မယ်ဒီမှာတစ်ကွက်ထဲကနှစ်ကွက်ပြီးမှဒီအောင်မှာနောက်ဆုံးတစ်ခုပဲကျန်တော့တယ်ဘာလဲလဲ FRI ဒီကတစ်ကွက်လွတ်တယ်ဒီမှာကျတော့၄တင်းနဲ့ right arrow ၄တင်း right arrow ၄တင်း right arrow ၄တင်း၄ right arrow အေးဒီနေရာမှာကျမှဒီနှစ်ခုကိုဘာလို့လိုက်လဲဆိုတော့ select ပြီးလိုက်တယ်ဘာလို့လဲ message အဲ့ဒီမှာစာရဲကြောက်မယ်လေ CO MPU TEA computer TRAIN training anasin CEN TNDR sana အဲအဲ့လိုဖြစ်ရမှာဒါပေမဲ့ဒုသောညာလဲဒီမှာကျမ်းဒီနေရာမှာတွေ့လားဘာဖြစ်နေလဲတခုလွတ်နေတယ်လားဒလီနဲ့ဖြတ်ကြလိုက် Okay ဒီကောင်လဲအတိုင်းပဲဒလီနဲ့ဖြတ်ကြလိုက်ဒီကောင်လဲအတိုင်းပဲဒလီနဲ့ဖြတ်ကြလိုက်ကြပြီဒီမှာ clash ဆက်လက်ပေးလိုက်ဒီကောင်ဘာလို့လဲ separate cell သူကကြတော့ row လိုချင်တဲ့ကြောင့် column ကို1ထားတယ် row ကိုဘယ်လောက်ထားလဲ2 okay ပြီးလိုက်နောက်ခုသူ့လက်တိုင်းမှာ select ပြီးမယ် separate cell ကို row column တစ် column ထားမယ် row ကို2ပြီးမယ် okay ပြီးလိုက်သူ့လက်တိုင်းမှာ select ပြီးတယ် separate cell column ကို1ထားတယ် row ကို2ထားတယ်ပြင်ပါလို့လဲ separate cell ပြီးမှဒီအောင်မှာဒီ authority ကို copy ကို control c ဒီမှာ control v နဲ့ပို့ control v control v control v ဒါတို့ပြီးသွားပြီဟုတ်လားဒါစာမျက်နှာ20နှစ်ကဇရာဆွဲတာတစ်ခုစဉ်ရိုက်သွားဒီလိုပုံစံရိုက်မယ်ဆိုပို့ပြီးတော့လွဲဘူးတယ်ဟုတ်လားစွန့်လုံးနာအတန်သွင်းမိထားတဲ့ဥစ္စာကြောင့်တဆက်တယ်ဒါပေမဲ့တွားကြတော့ control h ကနဲ့ဖျက်ရတယ်တစ်ခုပြန်ပို့ရတယ်ဟိုတစ်ခုပို့လိုက်ဒီတစ်ခုပို့လိုက်နော်ဒါပေမဲ့ video file နှစ်ဖိုင်လုံးတော့ယူပါရဲ့ဟုတ်လားတနည်းမဟုတ်တနည်းသုံးလို့ရတယ်နော်ပထမဆုံး video file ကြတော့ပါလဲဆိုတော့အကုန်လုံးစာအုပ်ရိုက်လိုက်တယ်ဟုတ်လားဆောင်ရိုက်ပြီးမှကတ်နဲ့ပြန်ဖျက်ရတယ်။သူ့နေရာနဲ့သူပြန်ထားပြရတယ်။သိလား။နော်။သူ့နေရာနဲ့သူပြန်ထားပြရတယ်။ဒီတစ်ခုကကြတော့မဟုတ်ဘူး။ဒီပထမဆုံးတစ်ခုကိုပဲပါလို့လိုက်လဲ။စာရိုက်လိုက်တယ်နော်။
ပြီးမှတော့ကောင်းတဲ့လေးပြည့်တော့ကြဘာလို့ပြီးလိုက်မယ်ဘိုးတင်ပြီးလိုက်ပါတော့အထူးတူလေးကောင်းဘိုးတင်ပြီးလိုက်မယ်ပြင်ဒီ previous previous ဖြစ်တဲ့အတွက်ကြောင့်ဒါလေးကိုနည်းနည်းလေးကျင်းပြီးမယ်တင်ကြီးသေးတာနော်ပြီးမှညာဒီ previous လေးကိုဘာလို့လဲ specific ပါလိမ့်နဲ့တွန်းချလိုက်specific ပါလိမ့်နဲ့တွန်းလိုက်နော်ပြင်ဒီတစ်ခုကိုဆက်လက်ပြီးဒီတစ်ခွက်တည်းကိုလေဒီတစ်ခွက်လို့ဆက်လက်ပြီးလိုက်ပါဘယ်တဲ့သွားမလဲဆိုရင်ဒီဇိုင်းနဲ့ဒီဇိုင်းနဲ့ရဘော်ဒါဘော်ဒါနေရာပါတယ်မင်းလေးတောင်ရှိတယ်ဖြတ်ချလိုက်တော့ရပြီအားပြည့်ဝေးနော်နည်းနည်းလေးတော့ခေါင်းစားတယ်တိလားဒါလေးလောက်တာနော်ပြီးရင်ဒီနှစ်ခုကိုကလောက်လဲလဲဘူးတင်ပြလိုက်တော့ပုံနဲ့ရဘူးတိလားဒီသင်္ကန်းကနည်းနည်းခေါင်းစားတယ်တိလားတခုချင်းချင်းရရတာနော်ဒီမှာကြည့်သူ့ဒီမှာဒီနေရာမှာဘာလို့လဲမတ်ဆဲပေါင်းထည့်ပြရတယ်ဒီနေရာမှာဒီနေရာမှာမထည့်ရဘူးဒီနေရာမှာမတ်ဆဲပေါင်းထည့်ပြရအဲ့နော်ပြီးတော့ဒီနေရာဘာလို့လဲ service ဆဲနော်ဒီတစ်ခွက်ကိုပြမယ်တခြားချမ်းဒီတစ်ခွက်ကိုဒီတစ်ခွက်ဒီကာစာရှာရင်ကာစာနော်ကာစာပဲရှာလိုက်တယ်ဒီတစ်ခွက်ကိုအရင်ဆုံးကြီးဒီတစ်ခွက်ကိုပြင်ပြမယ်နော်4000နဲ့ဝင်တယ် service ဆဲ column ကိုလိုချင်တယ် column ကိုကနှစ်ခုထားချင်တယ်ဆိုဒီမှာ column မှာဘယ်လောက်လဲနှစ် row မှာဘယ်လောက်ထားလဲ1ဒါဆို column ဒီတစ်ခွက်ထဲကိုဘယ်နှခွက်ဖြစ်သွားလဲနှစ်ခုဖြစ်သွားတယ်တွေ့လားကောလံတစ်ခုတည်းကိုဘာဖြစ်သွားလဲနှစ်ခုဖြစ်သွားတယ်ကွန်ဒိုဇက်ပြန်ခေါ်လာမူလနေရာပြန်ရောက်လာနောက်တစ်ခု separate cell ပြန်ပြမယ်အခုကောလံမူတော့ဘူးကောလံကိုဝန်ထားလိုက် row ကိုတူထားမယ်ဆိုရင်ဘယ်နှချောင်းဖြစ်သွားမယ်ကောလံကနှစ်ခုဖြစ်သွားတယ်မှန်တယ်ဆိုဆက်လက်မှတ်သွားတယ်ဒါပေမဲ့ပြန်ဖြုတ်ကြည့်နှစ်ချောင်းဖြစ်သွားတယ်တွေ့လားပြီးရင်ကွန်ဒိုဇက်ပြန်ခေါ်လိုက်ဒီချောင်းနဲ့ပဲเนาะသူ့ပုံစံသူဖြစ်တယ်အဲ separate cell လေးတစ်ချက်ပဲအသုံးပြုပါတွေ့လားမတ်ဆဲရဲ့မတ်ဆဲရဲ့ separate cell ကိုအသုံးပြုပါရယ်เนาะအဲ့နှစ်ခုပဲတဲ့လားပြီးရင်ဒီမှာစမ်းတာအားလုံးပြီးသွားလို့ရှင်ဗျာဒီကောင်နေအားလုံးပြီးသွားရင်ဒီကိုဆက်လက်ပေးလိုက်ပိစားမရှိဘူးဘာနဲ့လဲစမ်းတာနဲ့ထုတ်ပေးလိုက်ဒီလားစမ်းတာလေးမကြီးဒီကောင်စီလက်ရှေ့ကိုကတ်သွားပြီဒီလားဒီကောင်ဆိုရင်အောက်ကိုဆင်းသွားပြီဒီလားဒီကောင်ဆိုရင်အပေါ်အောက်အလဲစမ်းတာတက်တယ်ဒီကောင်ဆိုရင်ဘေးကိုကတ်သွားပြီဒီလားဒါဆိုရင်ဘေးကိုကတ်သွားပြီဒီမှာရောဒီကောင်ဆိုရင်အောက်ကိုဆင်းသွားပြီဒီချက်ကြည့်အောက်ကိုဆင်းသွားပြီဒီလားဒီကောင်ဆိုရင်အလဲစမ်းတာတက်တယ်ဒီအလဲရောက်စားပဲနေပြရမယ်နော်ဒါ၄၀ငန်း exercise 22ကဟုတ်စားရိုးတူးစားအကြီးသေးချက်ရှင်ဆိုလဲရတယ်ဒီလိုဆက်ကြလာအကြီးသေး okay ဒီလိုချက်လဲရတယ်အကြီးသေးနော်အများကြီးကိုလို့ရှင်တလို့လုံးလို့ရတယ်တဲ့လားဒီကောင်ကနည်းနည်းတော့အုံနောက်စားတယ်နော်ဗီဒီယိုဖိုင်နှစ်ဖိုင်ထည့်ပေးလိုက်တယ်ပြန်ကြည့်ကြည့်ပါနော်ဗီဒီယိုဖိုင်တစ်ခုနဲ့တစ်ခုကမတူဘူးတဲ့လားနော်နှစ်နီးတက်နှစ်နီးလုံးတက်တဲ့လားနော်နှစ်နီးရှိနှစ်နီးလုံးတက်တာပိုကောင်းတယ်